ရှင်မတိုင်အားဆိုရင်ဖြင့်လဲတဲ့မတိုင်ကိုရောက်ချိန်မှာဖြစ်ပါတယ်။တိုက်ပါလာတော့ခီးတင်များနေတယ်။ဘယ်ညာရိမ့်မှာဖြစ်တဲ့တန်းလေးတွေကွင်းလေးကိုကင်ပေးထားကြတယ်မှာ။ပါညာတရကအဆောင်ကြီးတိုက်တာအခမဆောင်ကြီးဆက်။အစားနေအဆောင်ရင်းကြီးဆက်တာ။ customer service အဝင်ကော။ဘောအဲ့ဒါချိုးလိုက်မယ်။အဲ့ဒါ company ကြီးတွေဆောင်ရမ်း ready ဖြစ်နေတဲ့ company ကြီးတွေပဲ။အဲ့အဲ့လိုလုပ်နေတာ။မနေ့ညမှာအဲ့လိုဦးမထတာသလုံးကိုခွာပြီးတော့အမုံခွာတော့မခွာဘောထက်ကတာထက်ကတာဘူးသူတို့ကလည်းရွေးချက်ရှိမှာပေါ့ဒီ YBS ဆိုတဲ့သလုံးကြီးကိုနောက်၄-၅ထောက်လာနေရင်ပြန်ခွာခိုင်းငါတို့ကခွာလိုက်ရုံနဲ့အောက်မှာမထတာလို့ကြံနေပါလေသူတို့လည်းသိမယုံဘူးလေအဲ့တော့သလုံးမရှိအောင်ဆိုပြီးတော့သူတို့ကမထတာသလုံးမပြုတ်ခဲနဲ့အပေါ်ကနေထက်ကထားလိုက်တာခင်ဗျားတို့ဘက်ကားတွေကြည့်ကြည့် YBS ဆိုတဲ့သလုံးရဲ့အောက်မှာမထတာဆိုတဲ့သလုံးကဖောင်းကြွားလေးဖြစ်နေမြင်ရတယ်ဟုတ်လားအဲစတော့ဆုံးခင်ဗျားတော့မဟုတ်တော့တော့ခင်ဗျားကတော့ခင်ဗျားမဟုတ်တော့ဘူးဖုံးထားလို့လည်းမရဘူးအကုန်မြင်နေရတယ်ဟုတ်လားဟုတ်လားဟမ်ဟုတ်လားဆိုတော့အသိကြီးတာပေါ့ပြန်ပြောင်းတော့လေဘာဖြစ်လဲဟလားအဲ့မှာတစည်းပိုင်းနဲ့ကားတို့နှစည်းပဲပိုင်းနဲ့အုံနာတွေကမသက်ပြတနာကြီးတက်နေတာခင်ဗျားကလည်းကားညာနာရုံမှာကားကားညာနာမဟုတ်ပါဘူးအဲကုန်းလန်းပို့ဆောင်ရေးဘိုင်းညာတာကပေါ့ဗျာအဲတောင်းကလာနေမှာအဲကျွန်တော်သွားတယ်ကျွန်တော်သွားတယ်ဒေါ်နီလာကြော်လာဝင်ကြီးလာလို့ဆိုပြီးသွားတာအင်တာဗျူးရအောင်ကြိုးစားမရလုံးဝပတ်ပြီးသွားတယ်နောက်တစ်ခါလည်းအဲ့လိုပဲ YBS တွေစောင်းရင်တိုက်လို့လူတွေကကွန်းရတတိကြီးလေးတေဝါတာလေဟိုကွန်းရဆိုင်ရလေတားနာသမီးနဲ့လေတေဝါတာလေမနေ့ကြီးမနေ့ပတ်ပါလေအေးအဲ့ကိစ္စလေအဲ့အိမ်ကိုရောက်ခဲ့တယ်အဲ့အိမ်ကိုရောက်ခဲ့တယ်အဲ့ကွန်းရဆိုင်အိမ်ကိုရောက်ခဲ့တယ်ရက်ွက်တယ်ရောက်ခဲ့တယ်ခင်ဗျာရေဝင်သူမရောက်ဘူးတဲ့ရက်ွက်ကခင်ဗျာတော်တော်ရှားတယ်နော်ခင်ဗျာသောက်ချင်ပုံလို့ခင်ဗျာရန်ကုန်မမပြူဟာအန်တိုနီဗီအန်တိုနီလာအန်ယူတို့သွားတာအန်ယူတို့သွားတာအာငိုလာဘောငိုရတာအေဟုတ်တယ်ငိုမှာဘောသူတို့သားသမီးတိန်လုံးရှာကျွေးနေတာကွန်းရတိုင်းလေးရှာကျွေးနေရတာမငိုဝဲနေတော့မလားမငိုဝဲနေတော့မလားငိုတော့လဲစိတ်မကောင်းဘူးဗောဗျာအင်တာဗျူးကတော့မေးရမယ်ကျွန်တော်စိတ်မကောင်းပါဘူးကျွန်တော်မှာအမြင်နဲ့အဲ့ဇက်နာလေးဆိုရင်လေကျွန်တော်မှာစကားပြန်ခံတယ်အာဟိုဟာဦးလေးတို့အတော်လို့ကျွန်တော်တော့အခွင့်လို့ပါကျွန်တော်ကလည်းသတင်းတော့ဆိုတော့မမေးလို့မရအောင်ဒီဖြစ်သိုးတွေကျွန်တော်မမေးချင်ပါဘူးဒါပေမဲ့ကျွန်တော်တော့အခွင့်ပါကျွန်တော်မေးမှရမှာမလို့အပြင်းတော့မေးပြီဟာမမြင်ရတဲ့ကြာအာနှစ်ကြီးထွက်ဖြစ်အကုန်လုံးကိုနိုင်ငံတနိုင်ငံလုံးပတ်ပြီးမေးတာမမေးလို့မရဘူးလို့ကိုရှောက်ပြောလို့မှမရတဲ့ကိစ္စတွေအဲ့တော့နောက်ဆုံးမှအေးလာပြီဒေါ်ဒီလာကျော်အင်တာဗျူးရအောင်လုပ်မယ်ဟဲ့ဆိုပြီးတော့ရန်ကုန်တိုင်းအထောက်ရအဖွဲ့ဆိုတဲ့လွတ်တော်ဗောပြည်သူပြည်ရှင်ရဲ့လွတ်တော်ဟိုတော့ကိုနိုင်ငံလင်းအဲ့ချင်းဝင်ကြီးကိုနိုင်ငံလင်းရုံးကန်းတွေကိုဝင်ပြီးတော့ကိုနိုင်ငံလေးနဲ့တကားထိုင်ပြောတယ်လွတ်တော်တယ်မှာပါလိုက်တယ်အစိုးရအဖွဲ့ရုံးထဲမှာဘေးကန်ကဒေါ်နီလာကျော်အခန်းသူ့ရဲ့ဘေးကန်ဒေါ်နီလာကျော်ခန်းညီလေးရဲ့ခဏဆောင်အောင်နဲ့ကိုသွားမိတ်လိုက်မယ်နဲ့ဘာသူအင်တာဗျူးပါရမယ်လေဒါဟိုသူတို့ထိန်းချောင်းနေတာလေသူကဝင်ကြီးလေဆိုတော့ဒီ YBS တွေဖြစ်ကလတန်းဖြစ်နိုင်မောင်ဖြစ်နိုင်ဖြစ်နေတယ်စီးပြက်ကန်းပြက်နဲ့တိုက်ရှင်တိုင်းတိုက်နေတဲ့ကိစ္စကြီးကိုလူအသက်တွေတင်နေတဲ့ကိစ္စကြီးကိုဝင်ကြီးကဖြေရမယ်လေအဲ့ဒါရှိတယ်နော်သူရုံးကန်းထဲမှာရှိတယ်ကျွန်တော်တွေ့တယ်နော်ကျွန်တော်ဖျက်ရှောက်ပြီးပါပြီတွေ့တယ်အဲရရကိုလို့သွားမိတော့နိုင်ငံကိုနိုင်ငံလင်းကသွားမိတာသွားမိတာဘယ်ရလဲဒီဗီဗီရဆိုတော့မပြေဘူးလို့ပြောလိုက်တယ်ဟာအဲ့ဒါအဲ့ဒီဆိုရလက်ထက်ကဝင်ကြီးဟာကိုတကယ်လားတကယ်တဲ့မပြေဘူးလို့ပြောလိုက်တယ်ဟာအနေပေါ့မပြေနေပေါ့မပြေနေပေါ့ရရလေမပြေနေပေါ့မပြေတော့မပြေလေသူ့အတံမပါဘူးပေါ့ story ထဲမှာသူ့အတံမပါဘူးပေါ့ဟုတ်လားတေဆုံးသူတွေရဲ့သွဲထားတဲ့အတံတွေပဲပါတယ်သူပြန်ရှင်းပြတဲ့အတံမပါဘူးအဲ့ဒါကျွန်တော်ကသူ့အခွင့်အရေးသွားပေးတာတော့ပြန်လဲချိန်ပခွင့်အခွင့်အရေးသွားပေးတာ story ဆိုတာနှစ်ချမ်းပါတယ်သွဲတဲ့လူရဲ့သွဲခံရတဲ့လူရဲ့ဆိုတော့သွဲတဲ့လူတွေအတံတွေအကုန်ပါပြီးပါတယ်နစ်နာတဲ့လူတွေဘက်ကအကုန်ပါပြီးပါတယ်အဲ့ဒါဆိုဝင်ကြီးကိုကျွန်တော်သွားမေးတာအခွင့်အရေးပေးတာတရင်တော့ကအခွင့်အရေးသွားပေးတာခမားဖြိတ်မလားပြောချင်တာကြီးပြောမလားပြောခွင့်ပေးမယ်မယူးလေမယူးရနေပေါ့ဆောက်တော်သူဆောက်တော်သူမယူတော့နေပေါ့မီဒီယာကိုနားမလဲဘူးမီဒီယာကိုဘယ်လိုသုံးချမလဲနားမလဲဘူးမီဒီယာကိုဘယ်လိုကင်ကြွယ်ရမလဲနားမလဲဘူးမီဒီယာကိုဘယ်လို respect ထားရမလဲလဲမသိဘူးအဲ့ဒါကြောင့်ပြီးခဲ့တဲ့အဲ့ဝင်ကြီးတွေတော်တော်များဘကိုတိုင်းဝင်ကြီးကျွန်တော်အင်တာဗျူးဖြေတာခင်ဗျဆောက်တော်လေးကြီးရှောင်ပြောတာဆောက်တော်လေးကြီးရှောင်ပြောတာကဝကမ်းပြုံမှုကိုကလေခွင်းနဲ့သွားပြီးတော့လေသမားတဲမှာအိတ်ပြီးတော့တင်ဆက်လာတဲ့ကောင်လေသမားတဲမှာအိတ်ပြီးတော့အဲ့မှာကမ်းပြုံလို့ထွက်ပြီးနောက်ကိုသုတ်သုတ်လာရတဲ့ရွာတွေအားလုံးကိုကမှွေပြီးသွားပြီသူတို့ရွာတွေအားလုံးရောက်ပြီးသွားပြီသူတို့အိမ်တွေကိုရောက်ပြီးနေပြီ
အဲ့ဒါကိုနောက်ဆုံးကြမှာသူ့သွားမိတာကိုအမဲစမှုသုံးကြီးဘယ်လိုတရားမှာဟိုဘဲလေညူကလီးယားတပေါင်းကိုညူကလီးယားမိဖို့တွေပါထုတ်မယ်ဆိုဘဲလေဟိုမှာသဘခွန်နဲ့လုပ်တဲ့မိဖို့ခေါ်ပြတာဟာဒါနဲ့တိတိမနေနဲ့ဟိုဘာညူကလီးယားတပေါင်းမိပါဟာနင့်မကြီးတော့အဲ့လိုအဲ့လိုအဲ့လိုကောင်းနေလူရှင်တော်တွေနေရာနားလိုက်တော့လူရှင်တော်တွေနားလိုက်တော့ဟောစေဆိုးရလက်ထက်ကြတော့ခင်ဗျားတို့ pH 7နဲ့မတင်းတိမ်နေတယ် pH 8တို့9တို့10တို့ပါထုတ်ဖို့တော့ကြိုးစားကြအောင်ဆိုတဲ့အောင်တောင်းဟာအမေရလေးမြန်နေစေးကွာတာကိုစက်မှုတစ်ကသင်မောသေးတယ်ရှိနေတာမင်းဘာလို့ယူမတော့တာလဲဆိုတော့လေးမြန်စေးကွာတာကိုစက်မှုတစ်ကသင်မောသေးတယ်ဟုတ်ရေးထားပြီလားသင်မောသေးတယ်လေးရင်စေးလို့ရေးထားမဟုတ်ဘမလူကိုခရဲအသင်ဘောစေးတိမောတော့တည်းစေဒီမဲ့ရဲ့ဗမာလိုဟာမတတာအောင်တော့အဲ့ဒါဝင်ကြီးတဲ့ကဲခင်ဗျားတို့နေရနိုင်ငံရဲ့အခြေအစဉ်တန်းအခြေအနေကအခြေအနေအလိုကြီးဒီအလိုကြီးဒီအလိုကြီးဝေဒါမကောင်းရင်ဖြုတ်လဲလိုက်ဆိုတဲ့ကောင်မျိုးလေမင်းတို့ကောင်ရင်ဝေဒါမကောင်းတာဖြုတ်လေဘောဝင်ကြီး pH 7ရာရေးတာဘယ်ကောင်းမှလည်းတော့မလွယ်ရဘူးလေခင်ဗျားကလည်းပါရဲ့ပါမှာပေါ့အုံမြင့်လိုကောင်မျိုးလေနေလဲပါရဲ့တဲ့အုံမြင့်လိုကောင်မျိုးလေဝင်ကြီး pH 7ဆိုတာရေးတာ pH 8တို့9တို့သွားလို့ရှင်အဲ့ဒါဘာလဲ base လား acid နဲ့ base အပေါ်နဲ့အောက်နဲ့တခုပဲကျွန်တော်လဲ no မိတ်သွားပြီ base ဖြစ်မလား acid ဖြစ်မလားအပေါ်တက်ရင်လေအောက်သင်းရင်တော့ base လားအဲ့လိုမရှိတယ်လေရှိတယ်အဲ့လိုရှိတယ်လေအဲ့တော့အဲ့ဒါ7တို့8တို့ဖြစ်သွားရင်ဟော acid ဆိုလဲ acid ဖြစ်မယ် base ဆိုလဲ base ဖြစ်မှာပဲဒါမျိုးလေးနည်းနည်းပါရှင်းပြရင်မပြရဘူးလေရှင်းမပြရဘူးလေပါရခံပါပေါ့ခင်ဗျားအကုန်လုံးကမင်းခင်ဗျားစစ်သားသေးဝင်ကြီးနေတဲ့စစ်ပေါ်ချုပ်တယ်လေဝင်ကြီးချုပ်တက်လုံးနေဝင်ကြီးတက်လုံးနေတာလေတက်လို့မဟုတ်တာအဲ့တော့အမေရဲ့လေမြန်ကိုတင်းမောသေးတဲ့ဒုက္ခိုင်းတဲ့ကောင်ဝင်ကြီးအောင်တောင်း pH 7နဲ့တင်းတိမ်နေနဲ့ H2 9တို့10တို့လည်းထုတ်ကြအောင်ဆိုတဲ့ကောင်လေးဝေဒါမကောင်းရင်ဖြုတ်လဲဆိုတဲ့ဟာမျိုးဘူးပေါက်တာမလို့ကြီးဘူးရေပါတာပဲလို့ကျင်တယ်ဆိုတဲ့ကောင်လေးပြည်နိုင်ဖြစ်နေတာခင်ဗျားတို့တစ်သလုံးနေခဲ့ရတဲ့လူကြီးဆိုတဲ့ကောင်လေးကဒီနေ့ကခေါင်းစဉ်တွေကလွဲသွားပြီလားနော်ဒီနေ့ကလူကြီးတွေကိုအမွန်းတင်တဲ့အခါလားအပိုင်းလားမသိနော်ဒီနေ့ကလူကြီးတွေကိုထိုင်ပြီးတော့ထောပနာပြုတ်တဲ့စက်တော်ကြီးလာမနေနော်ဟလာလူကြီးတွေကိုထိုင်ပြီးတော့လေဟိုဘာခေါ်လဲထောပနာပြုတ်တဲ့အပိုင်းများဖြစ်သွားသလားအကျိုးသားတွေအကြောင်းပြောမယ်ဆိုပြီးလူကြီးတွေအကြောင်းရောက်သွား sorry အကျိုးသားတွေတောင်းမနေအကျိုးသားတွေအကြောင်းပြောမယ်ဆိုပြီးတော့လူကြီးတွေအကြောင်းရောက်သွားတာလူချီးတွေလူချီးလူခေါင်းတွေဟလာလူချီးတွေအဲ့ဒါတွေမှာချီးပဲရှိတာဒါတွေမှာချီးပဲရှိတာပဇွန်တုတ်ရဲ့အုံနောက်တော်မှာစားလို့ကောင်းသေးတယ်ပဇွန်တုတ်ရဲ့အုံနောက်တော်မှာချက်စားရင်တော်ကောင်းတာခင်ဗျားလေအဲ့လူချီးတဲ့အုံနောက်ကချက်စားလို့ခင်ဗျားမိသူကျိုးစတဲ့ထက်လိုက်တော့လေပြီးသွားတာခေါင်းထဲရောက်သွားတော့လူချီးလူခေါင်းအဲ့ဒါခင်ဗျားနိုင်ငံကခေတ်ဆက်တဲ့လူကြီးတက်လို့ကြတယ်ဆရာသမားတွေဒေါ်အောင်ဆန်းစုကြည်ဒီကိုတိုင်းဘုံမသိကိုမသိနဲ့လက်ပတောင်းမှာသွားပြီးတော့မဲလေသူမတွေကိုသွားပြီးတော့ဆရာသွားလောက်တာအောက်သဖို့အသင်းဆိုပြီးသူကသူအောက်သဖို့သင်ဆိုပြီးတော့သွားလှုပ်တာသွားလှုပ်တာဟိုကလေသူမကနှလုံးသားကြီးနဲ့လေရင်ပတ်ကြီးနဲ့လေဟလာဒေါခင်ဝင်းလားဒေါခင်ဝင်းလားဒေါမြဝင်းလားသေထားတာလေသွေးမြေကျထားတာလေသူတို့ရဲ့လေတွေလေသူတို့ရဲ့ဘိုးဘွားရဲ့မြေတွေလေဟလာဒေါတင်ဝင်းလားအဲ့လိုကျွန်တော်နာမည်မှတ်တာအားနေပါလားဗျာ sorry ဆိုတော့အဲ့လိုမျိုးပေါ့ဝင်းတော့ပါတယ်နောက်ကဝင်းပါတယ်ဆိုတော့သွေးမြေကျထားတဲ့လူတွေကခင်ဗျားကလည်းနှလုံးသားကြီးနဲ့ဖုတ်ထလိုက်တာနှလုံးသားကြီးနဲ့ဖိဖိရဲ့အညာရသရောဖိဖိရဲ့အညာရသအညာလူညာသားဖိဖိမျိုးရင်းနဲ့တွေ့ပါလားဖိဖိတက်မတော်ကြီးနဲ့ကသူကရင်ကြားစိတ်ကောင်းနေလို့ဖိဖိရဲ့အညာသူတွေဖုတ်ထလိုက်တာခင်ဗျားသွေးတွေတိုးပြီးတော့ခင်ဗျားလည်းမျက်နှာငယ်လည်းမနေခင်ဗျားလည်းနှာနဲ့ယူပါလေဟုတ်ပြီလားအဲ့ဒါပဲခင်သစ်ဆက်လူချီးလူခေါင်းတွေကလူချီးလူခေါင်းတွေကအဲ့ပြန်တော့တော့လူကြီးလို့ဖြစ်သွားရတယ်ကွာငါသိသွားပြီငါတောက်သွားပြီငါကသိအောင်မယ်ငါပြောတာအောက်ကလူကြီးအကုန်လုံးလုံး pH 8ထုတ်ကွာ pH 9ထုတ်ကွာ10ထုတ်ကွာအမေလေးမြန်တွေကိုသွားအသိအောင်တော့သွားဟိုမှာလေးစစ်သားတွေဗာလဲသူတို့ရဲ့ဟိုတန်တစ်တာလေးရှိတုတ်တဲ့သင်္ဘောသေးရှိအသိအောင်အဲ့ဒါတုတ်တာတုတ်မှာမတုတ်လို့လည်းမရဘူးလေမတက်မတုတ်ရင်ဘာကြီးပဲရိတ်ခံမှာအုံမြင့်လိုကောင်မျိုးတွေကြီးပဲဟုတ်တယ်မလားဟုတ်တယ်မအောက်ကခင်ဗျားကဆရာကောင်းတွေကအင်ဂျင်နီယာတွေကမဟုတ်ဘူးလေမြေငါဒီမောသေးတုံးလို့မရဘူးလို့ပြောရင်မင်းပါရွေးရင်ပါဘောငါကလူကြီးကိုခံပြောရတာဆိုပြီးတော့ပါးတယ်ကြီးလိမ့်လိုက်ပါဖြစ်နိုင်ပြုတ်သွားမှာ
ပြုတ်ပြုတ်သွားမှာဟုတ်လားလူကြီးကိုခံပြောသွားတယ်ကောင်လူကြီးကိုချင်လေးမြင်ကိုတင်းမောသေးတော့လို့မရဘူးလို့ပြောတယ်ကောင်ဆိုပြီးတော့ဖြုတ်ပလိုက်ကောဒါပြီးရောစက်မုတ်တိကတင်းမောသေးနေအဲ့လေးမြင်နေတော့မရဘူးလို့ပြောရင်အဲ့ဒါပါးကြီးရိုက်ခံရမယ်အလုပ်ဖြုတ်ခံမယ်အဲ့တော့ဂျိုသားတယ်အခုမှဂျိုသားကြီးရောက်တော့မှာအဲ့လိုခင်းစစဆက်တလွေးပေါင်းမြောင်များစွာနဲ့ဘယင်းတွေတစ်ခဲတယ်ကတော့ကနောင်မင်းသားရေမြုံမြိုင်းဖွင့်တာတတ်ပလိုက်တယ်ခင်ဗျာစဉ်းစားချက်ဘသူကကြက်ပေးလိုက်တာလဲဘသူကကြက်ပေးလိုက်ဖုံးကြီးဒီကနေ့ခနဲ့တစ်ခဲနဲ့တူတူပဲဟုတ်လားတီတကူတို့ဝီရသူတို့အဲ့ right now မိနေတယ်တီတကူဝီရသူဘူဘူဘူနေပါဤတော့ကြပါလားဘူဘူဘူကွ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 တီတကူဘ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 ူဂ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 ူဆွေးအာကပီဟောဒါကဒါသူ့ဘာတပည့်တင်ရလေဒါ DJ ဆက်တော့သူ့ဘာဖြစ်နေရထွက်တယ် DJ ဆက်ပါသူမှာခင်ဗျာကျွန်တော်လက်ကလည်းလွတ်လွတ်လပ်သူ့ဘာဖြစ်နေတဲ့တန်ထွက်လာလीကျွန်တော်မသိမှာဟုတ်